Hi, BB Family, Alwin Minglava, di nyama garo, di mail line, so in trapido me so de drini, along the Javida Pimamoro, and the drinko, Piotra Puini Museum, Biro ye, Bullet Lassigo, but don't they suji to like it, go see a beautiful Jim Pibano, who get through a beautiful Pachikima, Kittigatala, the drink, Tomoguchino, Tachilano. Lakukan nasi dia winan we si yashi dua ni setar dua pi tu si gawang dua ni ini we go cepai mudah sate ni bi. Nasi dia ni cium dulu. Nenek mah pian le atau cium mah pi telu. Emang dia ini range mereka piot hari apa? Tola ini bama jeti gede si dia winan we go. Ocho ye jenian le tanah saya lengan dua mah pian le kan apa si ni dia lu le piot balik. Lepas emang dia usah le mahamik datu tempat thaya lasu mah. Aku so ye so ye ya tiara sekarang si lakukan nasi dia winan we ye ini we. Sita ya si dua, sita kah lu dua ni, pido si gangsang dua ye, ini ko, ati pido songsan si si ni bi. Okay, no, terus, tadi ada apa yang lain lagi, no, nasi dia apa ni? Kecuali ini ko cepai dah dua sate, lusang ni bi pido lo, ayo cepai thare ini ko le, pido jauh pido lengan dua mah pian le, atau pido mah pido lo, aman di a a dengan si mika pido thapa ni, tapi, tapa mana, lasu mio bawa, siam yau data terku lama, si anak si sanjine tolong ye baka si dia wenan dua alung ko. Ocho ye yanya rumah pian le kan apa tu? Tapi yawe pekom mudi ba sila ma pipi. Nasi malle, tolong ye baca siapa yang nasi yang wego kau yupe ni daru le sini bilu. Aman di a a drain jimi kapio thabari. Okay, nara drain tu boleh jangan cila, no. Mana le tengah the gawmu go tempai lagi de, tolong ye pupon tatu mudi wena. Gawmu tempai wena. Biar ni ka on the beat, biar ni tau nang pia pia jozo geja lelu. Biar tu kagui tapu paka paka drain tu pian thabari. Mana lagi time terbaik jam, mungkin masih ada dekat kamu waktu time mana? Amat disini dah PDF tertui, mungkin pakar pakar tertui ni, tolong ye pupang tertui ka. Okelah seni ni pih teh, mana kape, api dah tinggal lagi. Sekarang siye yes kan, we tui oh yang ni ni, tanah saya yang ni bawa. Sejak terserah tanya ni ada kau longgu, tak ku macam tinggal lagi deh na. Dekat kamu tak ku longgu, api dah tinggal. Dekat kamu tinggal. Eri dekat kamu tinggal tapi. Sekarang si baga dehre dure top top niat dulu, setau mana ni asyam panzi jam itu ada api. Lain kaya ni dek mian mian yasih tarai lu, tapi jam mian ni pakai apa ye? Tahu ini sih tu juga pion tawari. Okay, dah lor. Dekau mian tu tayar buat apa? Biduri cuci le, dengan lipsi payah no. Aja kau mah no. Nampak channel lu di dolar zili di cecil lah no. Cy dream pemaroh. Okay, cy dream. Di dua cy zikwa mah. American dolar go, mici konat tahun jauh itu sendiri. Di dua cy dream. Mian lah ya lor. Biar lepio. Jom biasa biar ku pion lebi lu. Cy lengan sih ni kau pion bare. Di kini agulah satu yang ni mana pay mape. Biru mah American dollar gugur je, cawang cawang ngaze ni zesa pun gebi. Nai pay dua mah de dollar gugur je, konatang coret di zeno minta tuar esubari. Adilu, biru mah American dollar tembol di sanjeng de minta ni daru ha. Sekarang si mah American dollar pialam mudi cepat ni bi. Biru ngah satu ziten tuen ni duri ni tuen kau temari alungu. Sekarang si ka dollar mah jumpi ni indo de tu. Dollar lu acat tu ha alung cima laro. Sekarang ni mah, awal ni yang nyabi dollar zenon ni ha, time ni awal sanjeng ni minta ni dah pilih lu. Jom asis ya, apa yang siwa itu mah uga, jangan kita gugup terawali. Tapi kak, sedang si ten tuan ni lengan sih ni kali. Sekarang si kak dollar macam biri itu, tiap apa zenepe dollar ni go layu ni ada jauh. Si ten tuan ni duduk ni asyampo, asyampo ni ada jari. Sekarang si kak sedang si go tiap dollar zenepe tua pi macam ya bu suvi doba, kena terah jauh. Sedang si tentu ni lengan sih ni ha, aje siang poni jatuh. Adil lo sih ni jom eh, biru mas si pelan mulu, jom ni ada pilih lo. Si tentu ni duduk cuka pilih thapari. Tepat maro. Sekarang si ka American dollar jabo tuan ni mau zon ni siapa ni bi? Atu tu biaya pipa yang memang lalu tu mah duit ye. Pipa kan ni pihon boleh ngui duit ni. Bukan yang ngui dengan jah dollar duit ko sekarang si ka pihwa jabo lom ni bi. Lepas si biru maga, lepas sedang si sahun si apa we? Tuan kau ngui, tentu mu tuan. American dollar lu acha hat lagu dollar pantau ya ni bahsi deh lu le UMSC yang ringji mereka piot awari. Okay, dah ada no. Biar siwa ini cipta pun no. Dollar ziarah biar time me mau yang ni no. Ada dahaya mian lain gu jasong di me kau di cipta no. Ada mian lain trip mian lain esowin trip biro me cipta si di bisurah gu training malah jono tu yer. Ku boi ni music biro piot cilau cilau no. Ada boi ni music ye biro gu tu ye channel me api wat tua cici biro no. Komen ni macam ni pi jenis ini tu ye channel me tua pi podia ni jono tangsulu pun no. Ada boi ni music gu piot jenis kahari si desu ini di channel me piot be tu channel me piot be no. Jono yang ni tangsu cimare di mana jono tu biro lego no. Di mian lain biro training apa tapi jono tempat pi jenis tempat pi jenis pun no. Online, tubuh,
ပြင်ဆင်နေတဲ့နှုတ်ခွန်းဆက်ချင်းလို့ပဲနှုတ်ဆက်ချင်ပါတယ်ရေတော်ဘုံအောင်နေပြီဖြစ်တယ်လက်ရှိနောက်ဆုံးအချိန်ညဒူးကျုပ်ဆိုးဝင်းဆိုတဲ့လက်ဖက်ချောက်ကဲမိမယူယူကိုထွက်ပြေးသွားပါပြီကဲထွက်ပြေးပြီ online ဟာလည်းပဲတရုတ်ကိုခိုလုံခွင့်တောင်းခံထားတယ်ဆိုတော့အတီးပြုတ်နိုင်တဲ့အခြေအနေတွေလည်းရရှိလာပြီဖြစ်တယ်။တတွင်းအာနာသိမ့်မှုပုံစံမျိုးဖြစ်ဖို့အတွက်ကျွန်တော်တို့တွေဝိုင်းဝန်းတွန်းအားပေးကြိုးစားနေကြပါတယ်။ဒီကြတာတော့ငခုံးမတကောင်ကြောက်တလီလုံးတဒတ်လုံးပုတ်ပြက်ပြီးတော့တထဲမှာရှိတဲ့စစ်တီမိသားစုရောဆွေမျိုးရင်းချမှာမကြံအားလုံးလူပုတ်ကောင်မင်းအွန်လိုင်းနောက်လိုက်ပြီးဘဝခန္ဓာအသက်တမိုင်းတည်ဆုံးကြရမှာထက်အခုချိန်ဟာတောင်းယူခြင်းကလူကင်းခြင်းကိုတွေးတော့ဆင်ကျင်ပြီးတော့ပြတ်သားစွာဆုံးဖြတ်ရုံထွက်ကြရမယ့်အချိန်ဖြစ်ပါတယ်။လက်ရှိနောက်ဆုံးအချိန်တွေကတရင်တွေမှာအမြောက်အများထွက်ပြေးနေကြပါတယ်။ထွက်ပြေးတာမှရိုးရိုးမဟုတ်ဘူး။ဒူဘမူကြီးအဆင့်၊ဘူမူကြီးအဆင့်တွေနော် NDC ဆင့် National Defense College ဆိုတဲ့စီဦးစီးတက္ကသိုလ်ဆင့်ပုဂ္ဂိုလ်ကြီးတွေဒီအထိထွက်ပြေးနေကြတာဖြစ်ပါတယ်။အခုဒီအပိုင်းမှာပဲတမအာစက္ကက1နဲ့စက္ကက7ကတမမူတွေပေါ့စက္ကကမူတွေပေါ့နော်သူတို့တွေဖမ်းဆီးပါတယ်ချုပ်ထဲထည့်ပါတယ်ချုပ်ထဲထည့်ပြီးတော့ဘာဖြစ်လဲဆိုတော့သူနောက်လိုက်ဂျဲဘော်တွေဗျူဟာမှုတွေတိုင်းမှုတွေကိုချက်ချင်းခံစစ်ကိုအထက်အမိတ်နဲ့အတင်းပြင်ခိုင်းပါတယ်အင်းတော်ကြောက်ကူဖမ်းမှာစခန်းတွေတစ်ခုတစ်ခုလက်လွတ်ဆုံးရှုံးရုံသုံးကားနဲ့ထွက်ပြေးနေကြတဲ့အချိန်မှာတတ်မှတ်မှုတွေရတဲ့ချုပ်ထဲရောက်တခါမှမကြဘူးတဲ့အချိန်ဒီပေါ့ဘလောက်ထိဖက်စစ်မင်းအွန်လိုင်းအောက်မှာဝေးသားလိပီဘလူးစီးတာထက်ပုံမှုဆိုးွားတဲ့နေပြီးတော့ဘလူးစီးတဲ့ဂိမ်းတွေရောက်နေတယ်လဲဆိုတာလက်ရှိနောက်ဆုံးအချိန်တွေရှိပါတယ်အဲ့တော့ရဲမေတွေတော်တော်များများငိုကြွေးကြတယ်ပေါ့သူတက်မှမူကိုတိုင်းချုပ်ထဲရောက်နေတယ်မျက်စိကလေးနားကလေးနဲ့ချုပ်တိုင်းတန်တိုင်းတော့ရောက်နေချိန်မှာမင်းတင်းတင်းမှာတက်မှမူဒီနေ့ချုပ်သားထက်ကနေမင်းတို့လုံဆန်းအခုခန်းစစ်ပြေးသားအသေးခံတိုက်ဆန်းငါတို့ထိတ်ကထိတ်ပိုင်းတစုအာနာရဖို့မင်းတို့အသေးအောင်တိုက်ဆန်းဒါပေမဲ့ငါတို့တော့လစ်လာငါတို့မခံနိုင်တော့တဲ့တတိကျတော့လွတ်လန်းဖြစ်ဟုတ်မနည်းရတယ်မင်းအွန်လိုင်းတယောက်တည်းစီးတဲ့အဲလင်းနော်အဲအီလာလေးစိတ်မှာနှစ်ပတ်ပြန်ဝဲလစ်ကျင်ပြီးတော့နိုင်ငံသားကိုထွက်ဖို့အစင်းသစ်ပြင်းနေတယ်ဒါလေးချောင်းထင်းချုပ်ရေးစခန်းကြီးရဲ့သတင်းပို့ချက်အရတေးကြပြီမင်းအွန်လိုင်းတီးပြင်နေပြီတရုတ်တံမတ်ဝမ်ကြီးမလာခင်အရွှေအပြောင်းတစ်ခုကျင်းတည်သူလောက်ရတော့မယ်အဲ့တော့တမမှုတွေတိုင်းမှုတွေအချုပ်ထဲကိုအကုန်ထည့်တယ်အစ်စ်အငဲတွေကျွန်တော်နဲ့တပတ်စင်တဲ့ဒီ level တွေအကုန်ဖြုတ်เนาะနေမျိုးစင်တဲ့ပတ်လည်ကောင်တွေအကုန်ဖြုတ်သူ့ထက်ငဲတဲ့ကောင်တွေအကုန်ခတ်ခတ်တာငဲတဲ့ကောင်တွေကကျွန်တော်အမိတ်ကိုနာခံနေတာဟုတ်စောက်ယူမင်းအွန်လိုင်းမတိသေးတာပဲဖြစ်ပါတယ်အဲ့တော့အခုကျွန်တော်စက1နဲ့စက2ကတမမှုတွေကိုလည်းကျွန်တော်စိတ်မကောင်းဘူးเนาะသူတို့တွေမယူရဲဆန်တဲ့ဒီစခွေးမင်းအွန်လိုင်းကိုဆရာတင်ခဲ့မိတဲ့ပြစ်ဒဏ်သူတို့ခံကြရမှာပဲဖြစ်တယ်။နောက်တစ်ခါခမ114ကဒူးရင်မှုနဲ့အဖွဲပေါ့နော်တောင်ခမ်းဘက်ကိုပြန်ဆုတ်လာတယ်မနည်းရ။ပြန်ဆုတ်လာတော့ तू ကဆုတ်လာရင်လည်းလူအင်အား तू က50လောက်ဆုတ်လာတာ။ငါတို့ဆုတ်မရတော့မယ်မခံနိုင်ဘူးဆုတ်လို့ပြီးတော့ဆုတ်ဖို့စုရက်ကိုလွတ်တာဘယ်လောက်လဲရောက်လဲဆိုရယ်ဖက်စစ်တပ်တော်ကြီးဘယ်လောက်ထိဆွမ်းရည်ပြည့်စုံနေလဲဆိုတော့50လောက်ဆုတ်လာတာစုရက်ကို10တောင်မရောက်လာခဲ့ဘူး။ကျန်တဲ့40ရာလမ်းမာရင်ဖနောင်းနဲ့တင်မှာတသားတည်းကြတတ်တာပြပြီးပြေးသွားတယ်ဆိုတော့ဒါကကျွန်တော်ဒီရက်ပိုင်းကျွန်တော်တို့ပတ်ဝန်းကျင်မှာဖြစ်ပေါ်နေတဲ့ဖက်စစ်ကြမ်းဖက်တပ်တွေရဲ့လုံးဝစုတ်ပြတ်တက်နော်အထက်ကလည်းမယုံအထက်ကလည်းအောက်ကိုမယုံတတ်မှတ်မှုကိုယ်တိုင်ပြေးဖို့ပြင်နေမှာတော့အောက်ခြေအဆင့်တွေကတော့ပြောမနေတော့တက်ချက်တွေဒုတက်ချက်တွေ CSN တွေ RSM တွေနော်ဒူဘိုဘိုဘိုကြီးမင်းတို့ဘယ်လောက်ပြေးပြေးငါမင်းတို့လိုက်မဖမ်းအောင်ဘာလို့ဆိုတော့ငါကိုယ်တိုင်ပြေးဖို့စူးစမ်းနေတယ်လို့တတ်မှတ်မှုတွေဂျုံဝါနေတဲ့ခစ်အဲ့တော့ဖက်စစ်တပ်ကပြက်ပြီကျွန်တော်တို့ပြတ်သွားတဲ့ဖက်စစ်တပ်နေရာမှာစစ်သားကောင်းစိတ်သက်ရှိတဲ့သူတွေတိုင်းသားအားလုံးရဲ့ကိုအကျိုးစီးပွားကိုကိုအသက်နဲ့ရင်းပြီးတော့ပြည်တော်စုကြီးကိုကာကွယ်ဆောက်ရှောက်မယ်ဆိုတဲ့စစ်တီတော်ကောင်းနေရာအခုချိန်မှာရင့်ကျက်မှုငိုကြမှုရဲရင့်မှုစီလုံးမှုနိုင်ငံချစ်စိတ်ပြည့်ဝမှုနဲ့ပြည်တော်စုကြီးကိုထားရှိတဲ့စေနာတန်ဖိုးအကောင်းဆုံးထားပြီးတော့စီလုံးညီညွတ်စွာနဲ့ Military Institution ကို Federal Union Defense Institution ကြီးအဖြစ်အသွင်ပြောင်းနိုင်ဖို့အမြန်ဆုံးကျွန်တော်တို့ကြိုးစားကြရမယ်အချိန်ဖြစ်ပါတယ်ကျွန်တော်တို့အင်ကုန်အားကုန်ဆောင်ရှိသည်မြတ်စူးစမ်းနေတယ်အခုလည်းပဲကျွန်တော်တို့ရှင်းတလား project အဖြစ်ကျွန်တော်တို့ကဲဆဲကူညီလုပ်နေစုဖွဲ့မှုတွေလုပ်နေတယ်ကျွန်တော်တို့ဖက်စစ်တပ်ကြီးရဲ့အုပ်ချုပ်မှုစီမံခန့်ခွဲမှုเนาะကာကွယ်ရန်နီယာလဲပတ်မှုကိုပျက်စီးယူရင်းလုံးဝဖျူဖျက်ဖြစ်မသွားအောင်တနက်ဆုံးစူးစမ်းကဲဆဲဖို့စူးစမ်းနေပါတယ်အဲ့တော့ main online ဒီကျက်တပတ်တဲ့ဘယ်နိုင်ငံထွက်ပြေးမလဲဘယ်ပြေးမလဲ main online ဟုတ်ကဲ့ဒါကတော့ဒီမင်းအွန်လိုင်းနဲ့စိုးဝင်ထွက်ပြေးလို့မယ်ဆိုတဲ့တရင်ကိုတင်ဆက်ထားတဲ့ဘိုးကြီးညီမျိုးစင်ဖြစ်ပါတယ်နော်နောက်ထပ်ကျွန်တော်တို့ဒီဘူးလက်လော့စီကိုပန်းငွေ3သိန်းစူးကြီးထုတ်ထားတဲ့ကိုစီးရဲ့ပြီးတော့ကျွန်တော်တစ်ချက်ကြည့်လာအောင်နော်မင်္ဂလာပါဒီနေ့ကျွန်တော်တင်ပြနေတဲ့ဗီဒီယိုလေးကတော့ဘူးလက်လော့စီကိုကျွန်တော်တို့ Union Brother PSG ဖွဲ့ကနေစူးငွေထုတ်တဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်စူးငွေ
ဘလောက်ထုတ်မယ်ဘာကြောင့်ထုတ်တယ်ဆိုတော့ကျွန်တော်လည်းအတူတူဒီဗီဒီယိုဖိုင်ကိုဆုံးအောင်ဝိုင်းကြည့်ပြီးသွားပေးပါနော်ကဲအရင်ဆုံးဘူးလင်းသားဆိုပြောထားတဲ့ဗီဒီယိုဖိုင်လေးကိုအတူတူကြည့်ကြအောင်ဒီနေရာမှာနှမျောနေလို့မရဘူးဗျာနည်းနည်းပတ်စံနေမှသုံးအောင်ဘာပြလေးများသွားကျဲနေတယ်နော်သွားကျဲနေတယ်ဘယ်သွားကျဲနေတယ်အနည်းကိုအခေါက်20 30လောက်ပြန်ပြီးကျဲနေထီအောင်တော့ဟာမတ်ကောင်းတော့ဘယ်မှာရှိလဲတော့ဣစရိယတည်တယ်ဒီအဲ့ညမှာကျဲလိုက်တယ်အဲ့ကောင်ကောင်းတော့ဒီကွာနောက်ထပ်ကောင်းတော့အစ်တက်တယ်အဲ့ကောင်ကိုဖတ်ကြည့်တယ်အောင်သိဖတ်ပြီးအဲ့ဒါပါလဲဆိုတော့သူကစည်းထောက်လိုက်တာနဲ့ဝင်နဲ့အတင်းကိုရအောင်လုပ်သွားတာအခုဥမာမြောက်သုံးကောင်ခေါင်းဆောင်လည်းမင်းမမနေဘယ်တော့မှမနေဘယ်မြို့မှနေတယ်အဲ့မှာအဲ့ဒါစုငွေကြီးညာကြီးလိုက်မဟုတ်စုငွေကြီးညာကြီးလိုက်ငွေကိုနှမျောလို့မရဘူးပြောနေအောင်ဒီလက်ရှိမင်းတို့မင်းအောင်နိုင်တိုက်နေတဲ့နော်အဲ့ဒီလေရင်စီဘိုးတွေအဲ့ဒီကုန်ကြစိတ်တွေနော်လေတနေ့အခောင့်20လောက်ပြန်တယ်ဒီမှာအခုမင်းပြောနေတဲ့အရာတွေနော်အဲ့ဒါတွေအားလုံးကဘူးလက်မရားတွေဘူးလက်တမီးတွေဟာခံခါးတွေနဲ့မင်းအောင်နိုင်ရင်ပုံကျဲနေတယ်လားတိုင်းပြည်ဗန္နံငွေနဲ့မင်းအောင်နိုင်ပုံကျဲနေတယ်တူတူလှနဲ့ပြည်ခင်တီးတမွန်လို့အပါအဝင်မင်းအောင်နိုင်ရဲ့နော်မရားတွေတမီးတွေဟာခံခါးတွေပုံကျဲနေတယ်လားတိုင်းပြည်ရဲ့ဗန္နံငွေနဲ့ပုံကျဲနေတယ်လားအဲ့ဒါလေးဟမ်အဲ့တော့မင်းတို့စစ်ကောင်းဆောင်တွေကမတိလို့ရှိရင်တိုင်းပြည်ရဲ့ဘန္နာငွေကိုမင်းတို့ကိုပိုင်ငွေလို့တဘောထားပြီးလုတ်ချင်နိုင်လုတ်နေတယ်ဘောက်အောက်တန်းကြတဲ့စိတ်ကလေးကြီးဆက်ပြောဒီကောင်ဆက်ပြောတဲ့စကားပို့ပြီးတော့နားပြီနေဒီမလာခဲ့လာခဲ့နေပတ်စားဘလောက်ပြီးမယ်တန်းဘလောက်ပြီးမယ်အဲပြောလိုက်အဲ့ညကျဲလိုက်အဲ့မှကြွတော့အဲ့နည်းနည်းလေးစုွေထုတ်ကြည့်လိုက်ခေါင်းဆောင်မရှိတဲ့နေရာကိုပြောနိုင်ရဲ့စုွေဘလောက်ဒါကနိုင်ငံတော်ပဲ၎င်းနေဟိုအကယ်ဒမီပေးတဲ့ကောင်တွေကောင်မှဒီဆွေတို့တွေစကားပြီးနေကြတယ်ဗာမဟုတ်တယ်ကောင်ကြားတယ်နော်ကြားတယ်နော်မင်းတို့အကယ်ဒမီပွဲမှာဘောမနေကြတဲ့မြန်မာပြည်ကအနုပညာဖက်ခွက်စားတချို့အနုပညာရှင်နဲ့အနုပညာရှင်ညာတယ်ရှိတယ်အနုပညာရှင်ကြတော့နော်ကိုအနုပညာပေါ်မှာဘာနဲ့မှတစ္ဆာမဖောက်ဘူးအနုပညာပေါ်တစ္ဆာရှိတယ်ထူးအိမ်တင်လို့ကိုထူးအိမ်တင်လို့လူမျိုးဝကြီးအဲအနုပညာရှင်ဒါမဲ့လက်ရှိမြန်မာပြည်မှာအချို့သောလူတွေကနေရာရရေးအတွက်ဒီစစ်ကောင်းဆောင်တွေကိုဖားရရဲဘောမှန်လို့ဒါမဲ့အဲ့ဒီစစ်ကိုကြုတ်အတိုင်းဝိုင်းရမင်းတို့ကဘလို့တဘောထားဆိုတာဘူးလက်လက်စီပြောရတဲ့စကားအဲ့ဒါဘူးလက်တယောက်တည်းရဲ့စကားမဟုတ်ဘူးစစ်ဘိုလ်ချုပ်ဒီအားလုံးရဲ့အမှုပညာရှင်တွေအပေါ်ထားတဲ့သဘောတရားပဲမင်းတို့သူတို့အတွက်လိုအပ်လို့ဒီအမှုပညာရှင်တယောက်ရဲ့အနောက်မှာအားပေးတဲ့ပြည်သူမျိုးများစွာရှိတယ်အဲ့ဒီအမှုပညာရှင်တွေသူတို့ဘက်ကိုပါလာတယ်အဲ့ဒီပြည်သူတွေသူတို့ဘက်ကိုပါလာမယ်ဆိုတဲ့တော့ကိန်းနဲ့မင်းတို့ကိုပို့စုလေးပေးလိုက်ဒီစုလေးပေးလိုက်အယိုးရင်ချတွေးတာရှင်းရှင်းပြောရရင်เนาะဒါကိုရုံးမထွက်နိုင်လို့ဘေးကျန်နံကျဖြစ်နေလို့မလွဲတာတို့နေရတဲ့လူတွေရှိတယ်လို့အချို့တွေကြတော့စိတ်ပါလက်ပါဒီစစ်ခွေးတွေကိုဘောမှပြီးတော့เนาะနေရာချားနေတာတကယ်ဆိုဒါတွေကဘလို့ယူဖို့ကောင်းလဲစဉ်းစားကြည့်เนาะသာမန်တဲ့လူပြည်စင်အကြောင်းဒီဗီဒီယိုဖိုင်မှာတက်ပြောရဲဘူးလက်အကြောင်းပဲကျွန်တော်ပြောမှာเนาะစနားစနားထောင်ကြည့်ဒီတဘုံကောင်းဆောင်တွေကိုเจ็บปีนายเนี่ยก็สู้ไม่จีนาได้ลุกซ้ํามาสู้นี่ซิซิอะสู้ผมจะไล่กันมาแกอะกูပြောว่าแล้วเดิมมาหยอดต้องกองสู้แล้ว MNDAA เนี่ย TNN เนี่ย AA โอပြောว่าล่ะอะแล้วดีข้องส่งนี่ดีเล็กชิ่งเฉยมาอะกู AA ข้องส่งบดุทุ่มแน่นายสู้ยะคายหลูမျိုးนี่ติอะตั่วไปข้องส่งขึ้นนี่ล่ะหมดเนาะบดุทุ่มแน่นายโกไดก็เลยตะไนกันลงဒီစစ်ကြုံအောက်ကလွတ်မြောက်ရေးအတွက်ဒိုးစားလှုပ်ဆောင်သွားမယ်လို့သူကိုယ်တိုင်အထက်တစ်ခါပြောခဲ့တယ်။မနေ့ကတနေ့နေ့ရှစ်လပိုင်းစနေနေ့မနေ့ကပဲတစ်ခါထပ်ပြီးပြင်ရဲထပ်ထွက်တယ်။အဲ့တော့ဒီမဟာမိတ်သုံးဘွဲ့ဒီ PDF တွေနဲ့အတူတော့တော်လှန်ရေးအောင်မြင်တဲ့အထိပြည်သူတွေရဲ့စံနှုန်းအတိုင်းဒိုးစားသွားမယ်ဆိုတော့ထပ်လောင်းဂတိပြုတယ်ဆိုပြီးတော့ထပ်ပြင်ရဲထုတ်တယ်။အဲ့တော့ဒီတိုင်းသားအဖွဲ့သုံးဘွဲ့ဒီနေရာမှာတိုင်းသားဆိုတဲ့စကားပြောရတာနောက်ကျိုးနေတဲ့အရာပဲဖြစ်တယ်။ကျွန်တော်နိုင်ငံမှာတိုင်းရင်းသားဆိုတော့ဗမာနဲ့တိုင်းရင်းသားပဲ။ရခိုင်နဲ့တိုင်းရင်းသားပဲ။မော်နဲ့တိုင်းရင်းသားပဲ။ပလောင်နဲ့တိုင်းရင်းသားပဲ။အကုန်တိုင်းရင်းသားကြီးပဲ။ဗမာကလူမျိုးကြီးဝါဒဖြစ်အောင်လို့ဗမာကမတိလို့ရှိရင်အပိုင်လူလူတပြည့်ကတိုင်းရင်းသားလူလူဗမာနဲ့တိုင်းရင်းသားကိုခွဲထုတ်တယ်။ဒါနေဝင်းတစ်ထက်ကရအခုချိန်ကြီး။အမှန်တကယ်ဗမာနဲ့တိုင်းရင်းသားပဲ။ရခိုင်နဲ့တိုင်းရင်းသားအကုန်တန်းလူပဲ။ဘယ်ကောင်မှတစ်ချက်မပေါ်ဘူး။ရှင်းရှင်းလေးပဲ။အဲလူကြီးအနေအများနာကွာပါလိုက်မယ်။နော်။ဒါကိုကျွန်တော်တို့အားလုံးတဘောပေါက်ဖို့လိုတယ်။ဒါကြောင့်မလို့လက်ရှိချိန်မှာဒီခေါင်းဆောင်၃ယောက်ဒီဒီလူမျိုးစုတစ်ခုတည်းအတွက်ဘာလို့ထုံးနေလဲဆိုအေလူမျိုးတွေပဲခေါင်းဆောင်ဖြစ်နေတာမဟုတ်ဘူးတနင်္ဂနွေကလည်းအပင်းမှုကိုတွေ့ရထားတယ်ကြီးသူအားလုံးကလည်း PDF တွေနဲ့အခုလိုလက်တွဲပြီးတော့တကယ်တော်နိုင်ရေးကိုတော်နိုင်ရေးနဲ့တူအောင်တိုက်နေတဲ့အတွက်
တနိုင်ငံလုံးတကမ္ဘာလုံးအားပေးနေတယ်အဲ့တော့ပြည်သူခေါင်းဆောင်တွေဖြစ်နေတဲ့အတွက်သူတို့ဒီပြည်သူတွေရဲ့ခေါင်းဆောင်ပဲနော်ပြည်သူတွေရဲ့လူရင်းစံနာကိုဖျက်ဆီးပေးနေတဲ့လူတွေဖြစ်တဲ့အတွက်သူတို့ဒီပြည်သူတွေရဲ့ခေါင်းဆောင်ပဲအဲ့လိုပြည်သူခေါင်းဆောင်တွေကိုဘုံပြက်တက်ဖို့လှုံ့ဆော်နေတဲ့အရာဒီပြည်သူရဲ့ရန်သူပဲရှင်းရှင်းလေးပဲတာဟုတ်တယ်နော်အဲ့တော့ဒီကောင်ဒါတွေနားဆိုတော့မပြီးသေးဘူးဒီလိုမျိုးဘုံကျဲဖို့ပြောက်ပေးနေတာဒီအခါခါဖြစ်နေပြီဒါကတော့အခုထပ်ဖို့ပြန်မယ်ဟရာတော့အရင်သူပြောထားတဲ့ဗီဒီယိုပါနော်နောက်တစ်ခုဗီဒီယိုပိုင်းထပ်ဖို့ပြန်မယ်နားလောင်ကြည့်အဲ့လော်လော်လေးရဲ့လာရှိုးကိုရှော့တိုက်တော့တလုံးကြာရင်ဒါတော့လာရှိုးမတိုက်ခင်ကပြောထားတာကိုပေါ့တာထောင်းနှလုံးတွေ့လိုက်ကြားတယ်နော်လိုက်နေတလန်ဆိုပြီးတော့ဒီရက်ကကြွားတဲ့ဝင်ပြီးတော့လာရှော့လို့ရှိရင်ဟောင်းထဲမှာမိန်ကြပြီတာနှစ်ယောက်ကိုရှော့လိုက်ကြည့်လားဘလောက်မှရရင်စဉ်းစားကြည့်လွယ်လွယ်လေးအစတော့မတော်ရတဲ့ရောက်ခမဆိုပြီးတော့တူတမီနဲ့မျက်နှာနဲ့မပြောဘဲနေနေတာအဲ့တော့ဘူးလက်လှဆိုရာအယူနဲ့အယူကန်းချိတက်ပါတဲ့အဆင်ဖြစ်နေနော်ပြည်သူတွေကိုဘုံကျဲတက်ဖို့လှုံ့ဆော်တယ်အခုတခါပြည်သူတွေရဲ့ခေါင်းဆောင်တင်မြောက်ထားတဲ့ခေါင်းဆောင်တွေကိုဘုံကျဲတက်ဖို့လှုံ့ဆော်တယ်စုငွေထုတ်ပြီးတော့အဲ့တော့ဒီစုငွေဒီဘုရင်အစ်မပြောခဲ့တယ်လို့ဘူးလက်တမီးတွေဖာဆန်ကမဟုတ်ပါဘူးเนาะတိုင်းပြည်ရဲ့ဗန္နာငွေတွေတိုင်းပြည်ရဲ့ဗန္နာငွေကိုသူတို့ငွေလိုမျိုးတဘောထားပြီးတော့ပြည်သူကိုရင်းဆက်ဆက်ပြန်တက်နေတဲ့လုပ်ရက်ဒီတိုင်းပြည်အတွက်ဒါရန်သူပဲเนาะအဲ့တော့ဘူးလက်လှဆိုရင်အတွက်ကျွန်တော်တို့ Union Brother အဖွဲ့ကနေဒီ PSD Union Brother အဖွဲ့ကနေတော့ကြီးညာချက်တစ်ခါလည်းထုတ်ပါတယ်အဲ့ဒါကဘာလဲဆိုတော့ဘူးလက်လှဆွေကိုဘလိုပဲရရရအောင်ဖမ်းနိုင်တဲ့လူပုဂ္ဂိုလ်အဖွဲ့အစည်းတွေကိုเนาะလက်ရှိအချိန်မှာပေါ့နော်ဘန်းငွေ3သိန်းတိတိကျွန်တော်တို့ဖွဲ့ထားပါเนาะဘန်းငွေ3သိန်းဒါကျွန်တော်တို့လက်ရှိကျွန်တော်အာမခံနိုင်တဲ့အတိုင်းအတာကိုပဲကျွန်တော်အာမခံတာနောက်ထပ်အလူရှင်တွေထပ်ပေါ်လာမယ်ဒီလိုကောင်မျိုးကိုမိလို့အလူရှင်ထပ်ပေါ်လာမယ်ဆိုလဲစုငွေကထပ်တိုးဖို့ပဲရှိတယ်ရော့စရာအကြောင်းမရှိဘူးအဲ့တော့ကျွန်တော်တို့အဖွဲ့ကတော့ဘန်းငွေ3သိန်းအာမခံဘူးလက်လက်ဆွေကိုဘလိုပဲရရเนาะတော့ဘန်းငွေ3သိန်းကျွန်တော်စုချပေးပါဒါဟာရှင်းရှင်းလေးပဲဘူးလက်လက်ဆွေဒီကျွန်တော်တို့ခွင့်နှုတ်ပေးစရာအကြောင်းမရှိတော့ဘူး။နောက်ကင်ကိုဘုံတော်ကျဲလို့ပြောရတယ်။နောက်ကင်လဲမြန်မာနိုင်ငံပိုင်တဲ့ကဒေတာတစ်ခု။အဲ့တော့မြန်မာနိုင်ငံပိုင်တဲ့ကဒေတာတစ်ခုဆိုတာအဲ့ဒီမှာမြန်မာပြည်သူတွေရှိမှာပဲ။ဗမာပဲရှိရှိပလောင်ပဲရှိရှိပို့အိုပဲရှိရှိဘာပဲရှိရှိမြန်မာမှတ်ပုံတွေကင်ထားတဲ့လူတွေနေထိုင်ရာဒေတာတွတ်တူတရုတ်တွေခိုးပဲဝင်နေနေတကယ်များတာဒီမြန်မာမှတ်ပုံတွေကင်ထားတဲ့လူပဲများတာ။ချင်းချင်းလေးတော့အဲ့တော့ကိုယ်မြန်မာပြည်သားတွေအပေါ်ကိုရဲရဲစက်စက်ပေါင်900ထောင်ဘုံတွေကျဲချဖို့ပြောနေတဲ့ခဲတော်မှကျွန်တော်တို့ရင်သနာကြီးနေခဲ့ရအခုတခါ तू ကအဆင့်တက်လာတယ်နော်တော်လန်ရင်းမှာဥဆောင်ပြီးတော့တော်လန်ရင်းကိုတော်လန်ရင်းနဲ့ तू အောင်တက်တက်တတတိုက်နေတဲ့ဒီခေါင်းဆောင်တွေကိုနေရာဒေတာချပြီးစုငွေထုတ်ပြီးတော့ဘုံကျဲတက်ဖို့ထိ तू ကချိန်ချောက်လာအဲ့တော့ကျွန်တော်တို့ကအယူအယူဆိုပြီးတော့ထွက်ထားလို့မရတော့ဘူးအဲ့ဒီအယူကအယူကမ်းတက်ပြီးချိပါနေနော်ဒါကြောင့်မလို့ကျွန်တော်ဒီစုငွေထုတ်ရခြင်းဖြစ်တယ်အခုကျွန်တော်စုငွေထုတ်ရတဲ့ပုံမှာထပ်ပြီးတော့ဝိညာဉ်ကျင်းတဲ့လူတွေရှိလို့ရှိရင်လည်းကျွန်တော်တို့ Union Banner ကိုဆက်သွယ်လာလို့ရပါတယ်เนาะဒါလုတ်တင်လုတ်ထိုက်လို့ကျွန်တော်တို့လုတ်ပါတာဒလန်မဟုတ်ဘူးเนาะစစ်တပ်ထောက်တိုင်အာဏာရှင်ထောက်တိုင်အာဏာရှင်ထောက်တိုင်တောင်မှရိုးရိုးထောက်တိုင်မဟုတ်ဘူးခေါင်းပေါ်ကနေစီစဉ်ညွှန်ကြားနေတဲ့အစ်စ်အဲ့တော့ပြည်သူတွေကိုသူတို့ရဲဆက်ဆက်ဘုံကျဲတက်ဖို့ပြောနေတဲ့တယောက်ကိုကျွန်တော်တို့ပြည်သူတွေကခိုင်ကြည့်စရာမလိုဘူးဟုတ်ပါလားเนาะတရားမျှတတယ်လို့မထင်နဲ့သူတို့ဘက်ကစွန့်ဝင်ထုတ်သူတို့ကျွန်တော်တို့ဘက်ကလည်းပြန်စွန့်ဝင်ထုတ်နိုင်တယ်ဆိုတာကိုကျွန်တော်တို့လက်တွေ့ပြမယ်ဒါကြောင့်မလို့ဘူးလက်လှဆိုပြီးဗမာရှိတယ်ဗမာနေတယ်ဆိုတော့အစင်းစစ်ဥပမာတရားဘူးလက်လှဆိုဗီနာမှာရှိတဲ့လူတယောက်ဒီမှာဘူးလက်ရှိတော့တိုံနဲ့မိစက်ရကျွန်တော် PDF တိုင်းတက်ဖွဲ့တိုင်းနာ EO တက်တိုင်းတက်ဖွဲ့တွေကိုချိန်ဆက်လိုက်မယ်ဘူးလက်လှဆိုဗနေရမှာရှိတယ်ဗမာလှုပ်ရှားတယ်တည်င်းပေးတာလည်းခမားတယ်အဲ့ဒီဝေစုတွေကရလိမ့်မယ်ဟုတ်တယ်မလားအခုဆိုရင်ဘန်းငွေ3သိန်းဒီညမာငွေ3500နီးပါးလောက်ဖြစ်နေနော်ဒါကြောင့်မလို့ဘူးလက်လှဆိုကိုနိုင်တဲ့သူဘန်းငွေ3တင်းကျွန်တော်တို့စုချပါမယ်အဲ့ဘန်းငွေ3တင်းကျွန်တော်မှမရှိဘူးเนาะကျွန်တော်မှတပြားမှမရှိဘူးဘာဖြစ်လို့စုချနိုင်တာလဲကျွန်တော်လိုရင်ဖတ်တူတဲ့တီတူတွေအများကြီးရှိတယ်ဆိုတော့ယုံကြည်လို့ကျွန်တော်ဘန်းငွေ3တင်းကိုကျွန်တော်အာမခံတယ်เนาะအဲ့ဘန်းငွေ3တင်းကိုကျွန်တော်တရားဝင်အထူးခံရမှာဘူးလက်လှဆိုရင်အဲ့ဒါလိုစုငွေအတွက်ငါတို့တော့ဓမ္မပေးရမယ်3တင်းဆိုပြီးအထူးခံရမှာအဲ့တော့ပြည်သူတွေဘယ်ဘက်မှာရှိတယ်ဆိုတော့ကျွန်တော်တို့ဘက်ကတော့ပွင့်လင်းမြင်တာမှလုပ်ပြတာဘယ်ခရိုနီရှိမှလဲကျွန်တော်ယူပြီးတော့ချမဲ့ပတ်စံမဟုတ်ဘူးဘယ်တထင်းကြီးမှလည်းယူပြီးချမှတ်ပတ်စံမဟုတ်ဘူး။အန်ယူဂျီရှီကလည်းယူပြီးချမှတ်ပတ်စံမဟုတ်ဘူး။ကျွန်တော်တို့ပြည်ပရောက်တွေရင်သေးက
เนาะအခုတော့ပြည်သူဒီလိုမျိုးပြည်သူကိုရဲစဲစဲတတ်ဖို့ပြောနေတဲ့ကောင်တယောက်ကိုလက်ခံလားမခံလားဆိုတဲ့စံနာနဲ့ပဲအဲ့ဒီပတ်စံ၃သိန်းကိုကျွန်တော်ကောက်ပြမှာเนาะဟိုဘေးရောက်ကပြောသူကခွက်ခောက်ပြမှာပေါ့အဲ့ဒီရတဲ့ငွေနဲ့ဘူးလက်လှဆွေကိုစုချတာเนาะလက်ရှိချိန်မှာငွေမကောက်သေးပါဘူးเนาะဒီဟာကိုအောင်မြင်အောင်လုံဆောင်နိုင်တဲ့အဖွဲ့အစည်းရှိလာတဲ့အဲ့ဒီပတ်စံကိုကျွန်တော်အာမခံပါတယ်เนาะကဲဒါတော့ရှင်းမဖြစ်ပါဘူးကျွန်တော်တို့တွေအဲ့လိုပြတ်မသားလို့မရဘူးတစ်ဖက်ကရန်သူဒီကျွန်တော်တို့ကိုရဲရဲစက်စက်ပြက်ပြက်တသားလုံနေတဲ့အချိန်မှာကျွန်တော်တို့ကလည်းငဲ့ညာနေစရာအကြောင်းမရှိဘူးကျွန်တော်တို့စခဲ့တဲ့မီးတွေမဟုတ်ဘူးကျွန်တော်တို့အရင်ရက်သက်ရုံမှာတာမဟုတ်ဘူးเนาะစဉ်းစားကြည့်ဒလန်ဆိုရွေးချော့ရင်ထောင်ထဲကတယောက်ကိုရှင်းမလိုက်ဆိုတော့ဘာဆိုင်လဲလို့တွက်တူဒလန်ဝင်ချော့ရင်ချော့တဲ့ဘွယ်လှက်ပစ်လေမင်းတို့တကယ်တိုင်းပြည်ရဲ့တတ်မတော်ဆိုလို့ရှိရင်ထောင်ထဲမှာဖမ်းထားတဲ့မတရားဖမ်းကန်ထိပြီးတဲ့လူတစ်ခါထပ်တက်အောင်မဆိုတော့ဘလောက်လူမဆန်တဲ့လုပ်ရတယ်စဉ်းစားကြည့်ဟုတ်တယ်မလားဒါကြောင့်မလို့ကျွန်တော်တို့တို့လူမဆန်တဲ့လုပ်ရလုပ်နေတာကိုခွင့်ပြုပေးစရာအကြောင်းမရှိဘူးကျွန်တော်တို့ပြည်သူမှလည်းလုံနိုင်စွမ်းအားရှိတယ်ဆိုတော့ကျွန်တော်တို့ပြမယ်တော်တော်ကိုကျွန်တော်တိတ်မနိုင်ခဲမရဖြစ်တယ်တွေးမယ်ဘူးလက်ဘဲစိတ်ခေါ်တာမင်းတို့မင်းလည်းတိုက်တယ်လို့လုပ်ငါတို့လည်းငါတို့လုံနိုင်တဲ့တော့လုံမယ်เนาะကဲဘယ်အဖွဲ့အယူဆုံးစုဝေးရမလဲဆိုတော့ကျွန်တော်စောက်ကြည့်ဟုတ်ကဲ့ဒါလေးကတော့ကိုစီရဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်เนาะအဲ့တော့ဘူးလက်လဆီကတော့ဘတ်3သိန်းနဲ့ဒီစုကြည့်ထုတ်ကန်ထားပြီဖြစ်ပါတယ်เนาะဘူးလက်လဆီဆိုတော့လည်းအားလုံးသိတဲ့အတိုင်းပဲပေါ့เนาะဒီတွန်လိုင်းတစ်ဖွဲ့တွေပေါ်မှာကျူးလွန်ထားတဲ့ပြစ်မှုတွေလည်းမနှဲဘူးပေါ့เนาะလူသတ်မှုတွေကအစအများကြီးရှိတယ်ပေါ့เนาะအဲ့တော့သူ့စီပါတန်တရာတစ်ပတ်လည်ပြီးပေါ့เนาะဝစ်လေတော့မယ့်အခြေအနေဖြစ်ပါတယ်เนาะဟုတ်ကဲ့ဒါအပြင်ဒီမင်းအောင်လိုင်းနဲ့စိုးဝင်ပြီးတော့မယ့်သတင်းကလည်းတေချာသလောက်ဖြစ်နေပေါ့နော်မနေ့ပြန်မှာတရုတ်ပြည်ကဒီဝမ်ဟိနေပြီးတော့မှဆွေးနွေးပွဲလာပြီးပြီဆိုရင်တော့အခြေအနေတစ်ခုထူးခြားမှာဖြစ်ပါတယ်အဲ့တော့ဒါပြီးသွားပြီဆိုရင်တော့ကျွန်တော်တို့ထူးခြားတဲ့အခြေအနေပေါ့နော်မင်းအောင်လိုင်းပြီးမဲ့သတင်းတွေအစားကျွန်တော်ကြားမှာဖြစ်ပါတယ်နော်အဲ့တော့ဒီ14ရက်15ရက်မှာသတင်းကောင်းစောင့်မျှော်နေတယ်ပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲအစားဆုံးကြည့်ပေးတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ